ရနေစလာဘိုင်းစေတုံးရနေအမေရိကအမေရိကကြောင့်ပြုပြီးတော့ဘုရားအားတရားစခန်ခန္ဓာရဲ့ရဲ့ဒါအစဥ်ဆုံးပေါ့ဇာဥဆုံးဆိုတော့ယောဂီတွေကတော့အသစ်လေးပါမယ်အဟောင်းလေးပါမယ် ဒါပြင်ယောဂီတို့တင်ပလင်ခွေတဲ့အခါမှာတရားကတော့2နာရီလောက်ကို7နာရီ6နာရီခွဲကနေ7နာရီခွဲဒီဆိုတော့2နာရီလောက်ဇက်တိတ်သွားမှာဇက်တိတ်သွားမှာဆိုတော့2နာရီလောက်ထိုင်နိုင်တဲ့ခန္ဓာကိုယောဂီအသစ်တွေပါရင်လည်းတတ်နိုင်ဆုံးတော့ဒီခန္ဓာတိုင်း အဲ့ဒီမခနိုင်တော့ဘူးဆိုရင်တော့ပြင်ထိုင်ပေါ့သောတာတတ်နိုင်စုလို့သိခံပြောတဲ့အတိုင်းရှုမှတ်ကြည့်အဲ့ဒါဆိုရင်တော့လွတ်သွားနိုင်တယ်။ဒါပြင်မိမိတို့ထိုင်တဲ့အခါမှာရှေ့တော့ကိုတရားနဲ့တရားထမထားပေးနေရှေ့တော့ရှင်ပြီးတော့ထပါအဲ့ဒါဆိုရင်နာကျင်တာသိမ့်မဖြစ်ဘူးကျင်တာတော့နည်းနည်းကျင်လိမ့်မယ် ကျင်နာကကိစ္စမရှိဘူးမနာရင်ပြီးရောဒါကြောင့်ရှင်တော်ကိုရှင်းတော့ရှင်ပြီးတော့ထားနောက်ဒီဘက်ကရှင်ပြန်တဲ့ဒီဘက်ကဟိုအသားနဲ့ထိတာမျိုးမဖြစ်စေနဲ့အသားသာရှင်ထိရင်လေကြာရင်အပူလောင်မယ်သို့မဟုတ်စိတ်ထဲမှာနှောင့်ယှက်ဖြစ်တယ်ဒါကြောင့်အဝဇ္ဇကြာမှာခံပြီးမှအသားရှင်ထိတာဖြစ်ပါစေ ရှိထားတွေကိုလူမမြင်ပြီးရောက်ဆိုပြီးတော့အဝဇ္ဇနဲ့အတင်းလိုက်ဖုံးနေတာမျိုးကိုဝတ်ထားတဲ့အဝဇ္ဇနဲ့အတင်းထွက်ရင်ထွက်နေပါစေကိစ္စမရှိဘူး။ဒါကြောင့်စနစ်တကျတင်ပလင်ခွေပါရှိထားတဲ့ပုံနေလို့ကိုကမလို့ခြင်းဘူးဆိုရင်ပေါ်ဝါလေးနဲ့ဖုံးတာပါမိမိဝတ်တဲ့အဝဇ္ဇနဲ့ရှိထားတဲ့လိုက်ဖုံးတာကအဆင်မပြေပါဘူး။ကြည်ရတဲ့လူကလည်းမပြေဘူး။ ဒါကြောင့်အလုံးသောယောဂီတို့ရောဇင်တို့တင်ပလင်ခွေတဲ့အခါမှာရှိထားကိုရှင်းနောက်ရှင်ပြီးတော့ထားပါခါကိုခတ်ဆန်းဆန်းထားပါကုန်းကွပြီးတော့မထားပါနဲ့ဥဆုံးဖြောင်းဖြောင်းအကျိုးအရိုးတွေကုန်းကွမထားနဲ့ဖြောင်းဖြောင်းကလေးထားပါပထမဦးပိုင်းတော့ခတ်မှန်မှန်ကလေးလောက်ထားလိုက်ဖြည်းဖြည်းချင်းသူ့ဟာသူကြက်လာတယ် စာထံကလေးကကုန်းကွထားရင်အဲ့ဒါပေါ်ဆုံးဒါကြောင့်ခတ်မမကလေးသာလောက်ထားသူ့ဟာသူဖြစ်ဖြစ်စိတ်ကလေးရှုံးလိုက်ရင်ပုံစံတရားကလေးဖြစ်သွားလိမ့်မယ်ပြီးတော့ဘယ်ဘက်လက်ပေါ်မှာညံဘက်လက်ကိုတင်းအင်းယုံမြတ်တင်ထားလက်ဘွားတွေကိုတမင်ဆန့်တန်းပြီးတော့ဟန်ကြီးပန်ကြီးလောက်ရတာမျိုးမဟုတ်ဘူးတဲ့ ကျင်းယုံမြတ်တင်တင်ပြီးတော့လက်မလက်မရှင်လုံးဝလုံးဝမထိပါနဲ့လက်မလက်မရှင်လုံးဝမထိပါနဲ့မထိရပါဘူးဝိပဿနာလုပ်တော့မှဖြစ်တဲ့အတွက်ကြောင့်မထိရင်ပေါ်ကောင်းပါလေသမထလုပ်တဲ့အခါမှာလည်းမထိရင်ပေါ်ကောင်းပါလေထိရင်နှောင့်ရှင်ဖြစ်ပါလေ တကယ်ဇာဝင်စားဖို့ထိထားရင်အစင်မပြေပါဘူး။ဒါကြောင့်ယောဂီတို့လက်မလက်မရင်မထိပါနဲ့ကပြီးတော့လေကိုရှေ့ရှေ့ရှူသွင်းပါရှေ့ရှေ့ပြန်ထုတ်ပါ။ပြောတဲ့အတိုင်းတခုချင်းလိုက်နာကျင့်သုံးပါမယ်။ဟောနီလိုလိုဒီနီလိုလိုမလုပ်ပါနဲ့။ယောဂီတို့ပြောတဲ့အတိုင်းတေချာလိုက်နာရင်တရားရဖို့တရားသိဖို့အာမခံပါလေ။ ယောဂီတို့တပတ်ပြီလို့ရှင်ဘုရားတပည့်တော်ရှင်ဘုရားစခန်းဝင်တာဘာအကျိုးမှမရှိဘူးဘုရားတခါရင်နောက်ဆုံးနေချောင်းယခုစတဲ့နေ့မှာဘုံဘုံတို့အာမခံတယ်ဒါပြင်အကျိုးမရှိဘူးဆိုရင်ဘုံဘုံတို့ကလည်းပြန်မေးမှာတခါကြီးဘယ်ပထမနေ့ဘလို့မှတ်ခဲ့လဲဒုတိယနေ့ဘလို့မှတ်နေတယ်လဲဘုံဘုံတို့ပြောတဲ့အတိုင်းမှတ်တယ်ဘလို့မှတ်တယ်ပြောတဲ့အတိုင်းမှတ်ရင်တခုတော့ထူရမယ် ဒါကြောင့်ဘုန်းဘုရားတို့ကတော့ဓမ္မနဲ့ပတ်သက်လို့လမ်းလွှဲเสียလမ်းမဆရာမရှိဘူးဗုဒ္ဓဟောကြားတဲ့အတိုင်းဖြစ်ပါလေ
Koban di twin bi lo pya da le ma hoh ba bu. Buddha ye sa be ya dai. Ko ye khanda dwe jong ne yogi lo na le aung sa ka long pyaung lai tha be shi ba de. A long ga ro Buddha sa be ya dai be phit ba de. Sa jong phom do phe ga ro dhamma ne pat de lo ama khan de. Taba dwe ma daya thu ti ya me lo le ama khan de. Yore dang lo didi jaja laina vo yogi ryo bhaga ama khan be na ye bhamuro bhaga le ama khan de. Taja ho ni lo lo di ni lo lo malok ba me. Di ni ya ya yin di ni a dang jin ji lai ba. Taya thang vo a po ya ong so vi ro si yin tuen dam yu lo ta yin lo go dwe song chung ba le. Taso yin along to yogi doro sin mya mimi no ye khanda go ji go myan sit lai ba myan sit lai khanda go ji blo myan phit ne ta le di a dai so yin a sin pi ma la di dai so yin a sin pi ma la na nai no na nai sadana myu hwe ga na nai swe tha la a shin ga ဆွေးထားရင်ဘုန်းကြီးလေးနှစ်နာရီတော့တော့အဲ့ဒါယုတ်ကြီးတော့တော့မှာဝံပလင်းတည့်ရင်လေသာသနာပြုဖွဲ့တာပြောကြနှစ်နာရီအစဉ်ပြေမလားနာကျင်ရင်တော့မတတ်နိုင်ရင်တော့ဖြုတ်ရပေမဲ့အတတ်နိုင်ဆုံးသီးခံကျင့်ရမယ်မတတ်နိုင်ဆုံးသီးခံကျင့်ရမယ်မဟာစီစရောဘုရားကြီးကအဲ့ဒါလေးမိန့်တယ် အတန်းနိုင်ဆုံးဒီခံပြီးတော့ကျင့်ပါလုံးဝဒီမခံနိုင်တော့ဘူးဆိုရင်အတိနဲ့အမှတ်နဲ့ဖြုတ်ပါအရင်မဖြုတ်ပါနဲ့တဲ့လောဘနဲ့မဖြုတ်ပါနဲ့ဒေါသနဲ့မဖြုတ်ပါနဲ့လို့ပြောတယ်အဲ့ဒါကိုယောဂီတို့ကနာကြားမှပြီးတော့ညောင်းရင်ပြင်းတဲ့ညောင်းရင်ပြင်းလို့မပြောဘူးလုံးဝဒီမခံနိုင်တော့မှပါလျင် လက်ရှုပ်လိုက်တဲ့သဘောဒါပေမဲ့ဒီလက်ရှုပ်ခြင်းဒီနောင်တခြင်းလုံးဝမဖြစ်စေရဘူးဆိုတော့ဒီလိုအားတင်ခြင်းနဲ့အတူတကွာဖြစ်နေရမယ်တဲ့အဲ့ဒါယောဂီတို့ကနာကြွွင့်ပြီးမှားပြီးတော့အဲ့ဒါညောင်းရင်ပြင်းဆိုလောက်ရုပ်စရောကြီးကအဲ့လိုတော့မမိတ်ပါဘူးယခုလည်းပဲယောဂီတို့အတတ်နိုင်ဆုံးတော့မိမိရဲ့ခန္ဓာကိုယ်ကြီးကိုတော့စစ်လက် ဆိုင်လန်ဆက်လိုက်မမသင်တာမမရလေအောင်မိမိရဲ့ခန္ဓာကိုယ်ကြီးကိုစီစစ်လေကိုယ်တော့ရှည်ရှည်ရှုသွင်းရှည်ရှည်ပြန်ထောက်တာတရားတော်မမှတ်သေးဘူးတရားမမှတ်သေးဘူးခန္ဓာကိုယ်ကြီးကပုံစံတရားဖြစ်ပြီလားပုံစံတရားဖြစ်ပြီဆိုရင် ဘုံတော်စေမင်းလောက်တရားဓမ္မအကြောင်းဘလို့လဲဆိုတာပြောကြည့်မယ်ယောဂီတို့ဒီတိုင်းလေးထိုင်ရင်းနေပဲအသာလေးနားထောင်ကြည့်ပါမယ်ယခုယောဂီတို့ဝိပဿနာတရားစက္ကံပေါ့အားထုတ်ဖို့လာကြတယ်သဘာတွေ့နေလို့မေးရင်ဒိဋ္ဌိကွာဖို့ပဲ မောကောင်းမှာဒိဋ္ဌိခွာရမဟုတ်ဘူးလို့မဟာစီလင်းဒိဋ္ဌိခွာဖို့အတွက်ပဲသင်္ကူလင်းဒိဋ္ဌိခွာဖို့အတွက်ပဲလေဒီလင်းဒိဋ္ဌိခွာဖို့အတွက်ပဲအားလုံးဒီအတွက်ပဲပြတ်တန်နေကြတာဒီအတွက်ပဲယောဂီတွေအားထုတ်နေကြတာအဲ့ဒါကိုယောဂီတို့ကတလွေးယူပြီးတော့ဟာအနာခံနိုင်ဖို့ဒီလိုမဟုတ်ဘူးအနာခံနိုင်ဖို့မဟုတ်ဘူးကြာကြာထိုင်နိုင်သွားဖို့ဒီအတွက်လေးမဟုတ်ဘူး ဒိဋ္ဌိကွာဖို့ငံကွာဖို့ငံအဆွေးကွာဖို့ငံအဆွေးကဘယ်နာကွာရမလဲနာကျင်တဲ့အခါမှာငံအဆွေးကွာရမယ်မြင်တဲ့အခါမှာငံအဆွေးကွာရမယ်ကြားတဲ့အခါနားယူတဲ့အခါယတ္တာသိတဲ့အခါတွေးကြည့်တဲ့အခါ တွင်းတော့တဲ့အခါငါအဆွေးကွာရမယ်ဘာသာ6ပါးအာယုံ6ပါးလုံးမှာငါအဆွေးကွာဒုတိယတစ်စင်းကတော့ကာမနဲ့ဒေါသခေါင်းပါဖို့အတွက်တရားအားထုတ်တယ်တချို့
ကျောင်းတော်တရားစခန်းဒီမှာလည်းအများကြီးပါကြပါတယ်တချို့ကတကြီးကွာပြီးသားပုဂ္ဂိုလ်တွေသရတော်ဆိုရင်တော့ဒါကမ္မနဲ့ဒေါသခေါင်းပါဖို့ဒါပြင်းဟုတ်ပြီတကြီးကွာဖို့ကမ္မနဲ့ဒေါသခေါင်းပါဖို့တရားကျင့်ကြရေအဲ့ဒီမှာယင်တိရာတော့ဟောနာနှလုံးဝင်သွားတာတော့နှာခေါင်းဝင်သွားတာတော့ငေးထိတ်စုနေတာတော့အဲ့ဒါတွေမပါဘူး လုံငန်းစဉ်လုံးတဲ့အခါမှာတော့အကြောင်းအလျောစွာလမ်းကသွားရပေမယ့်နောက်ဆုံးရဲ့ရည်ရွယ်ချက်ဒီရင်ဖတ်မှတည်သွားဖို့မဟုတ်ဘူးနှခုမှတည်နေဖို့မဟုတ်ဘူးရှင်ပြမကနေဖို့မဟုတ်ဘူးငန်းကွာဖို့ယောဂီတော်ကောင်းကနေရှင်ပြတည်တော်ခန္ဓာကိုယ်ကြီးကိုဘာဖြစ်ပါ냐သောတာပန်ဖြစ်လေနာရာပဲအနာဂံတခါရကံဖြစ်လေနာရာပဲဘောရောင်းနာသလိုခံစားရ အနာဂံဖြစ်လေနာဟုမှန်ပဲယဟန္တာမထေကြီးတွေတို့လည်းနေမကောင်းရင်စိတ်ယုံစိတ်ကံပြေးရတာပဲနာတယ်တော်တော်မပူလောင်ဘူးနာရောနာတယ်မပူလောင်ဘူးဒါကြောင့်အနာပြောက်ကိုတရားထိုင်တာမဟုတ်ဘူးယောဂီတို့ကစိတ်ထေတော်တော်များများဆွေးနေတာနော်ကိုယ်စရာကံတို့ ဝရဏန္တလာမေမမဝရဏနိစင်သောအရဟံအစဉ်ပြေနေတာတလောကလုံးအရဟံအစဉ်ပြေနေတာယောဂီတို့မနာဘိသေသွားတဲ့မတ္တာကြီးကြတော့ဘယ်လိုလုပ်မတော့မနာဘိသေသွားတယ်ယခုခေတ်မှာစေတ္တမျိုးစုံရှိတယ်ကင်းစာဖြစ်လေမနာဘိသေသွားတယ်အစ်စိမယ်ဘယ်လိုလုပ်မတော့ ယောယောယောဂနဲ့တည်တယ်မနာမထုံပဲတည်သွားတဲ့ဒီတိုင်းဒါဆိုတို့တည်းတရားထိုင်တိုင်းအပေါ်ဖြစ်ရောလားဒါကြောင့်ဒါပေမဲ့ယောဂီတို့စဉ်တို့ကမနာတော့ဘူးတရားကြာကြာထိုင်ရင်တရားရပြီထင်နေတာအဲ့ဒါကြောင့်နှစ်နာရီတို့လိုက်တာဗျာယောဂီတို့ကတဏှာလောက်ဆိုအမေတရားမရဘူးထင်ဒါဆိုနှစ်နာရီတို့ဆိုတို့လိုက်တာအဲ့ဒါယောဂီတို့ကြောင်းပဲ ဘုံထင်လာတော့ယုတ်ကြီးတော့ကြောင်းလို့ထင်တယ်။ဒါပြင်ဟုတ်ပြီ။ယခုဘုံတော့သက္ကနာလိမ့်မယ်။ဒါပေမဲ့နာတဲ့အပေါ်မှာငံပြောက်ဖို့တရားထိုင်နေမြင်တဲ့အခါငံပြောက်ဖို့ကြားတဲ့အခါငံပြောက်ဖို့နန်းရှူတဲ့အခါယတ္တာတိတဲ့အခါငံပြောက်ဖို့ပြီးတော့မြင်တဲ့အခါဆွေးနေတဲ့တဏံဘလို့ပေသမလဲ။အရိယာတွေကဘလို့ပေသထားလို့တို့တဏံမဖြစ်တာတော့ ကြားတဲ့အခါမှဒီတဏ္ဍာကိုဘလို့ပေသမလဲအရိယာတွေကဘာဖြစ်လို့သူတို့တဏ္ဍာမဖြစ်တာတော့ယသာတိတဲ့အခါတွေးကြည့်တဲ့အခါတွေးတဲ့အခါမှာဘာဖြစ်လို့ဒီကာမနဲ့ဒေါသခေါင်းပါနေတာတော့ဘလို့မြင်လို့တော့တပည့်ကဘာပြောသလဲအဲ့ဒါနဲ့ပတ်သက်လို့ဘုံဘုံတို့ဒါဟောကြားပြောကြားကြီးညွှန်ကြမှာဖြစ်တယ်ဒါကြောင့်ဒီစခန်းကတော့အနာပြောင်းလုပ်တဲ့စခန်းတော့မဟုတ်ဘူး အနာပြောင်းလေဘေစခန်းမှလေလောက်မှလေမဟုတ်ဘူးသောတော်ယောဂီတို့ရဲ့အဆွေးနေတဲ့အဆွေးဒိဋ္ဌိပြောင်းလို့မယ်နာရာတော့ပြောင်းမှာမဟုတ်ဘူးဒါပေမဲ့နာနေတာသက်သက်ယောဂီတို့စိတ်ကလေးကခံဒီနာနေတဲ့အပေါ်မှာလိုက်ပြီးတော့မပူပင်တော့ဘူးမပူပင်တော့ဘူးကိုယ်နဲ့မဆိုင်ဘူးသဘာဝတရားလို့မြင်သွားအောင်ပြတယ် ဒါပြင်ဟုတ်ပြီတရားထိုင်နေဆိုတော့အရှိကံအဖြစ်ဒိဋ္ဌိကွာဖို့ဘာဖြစ်လို့လဲဆိုတော့ဒီခန္ဓာကိုယ်ကြီးဖြစ်တဲ့မြန်ငံလို့ယောဂီတို့ထင်နေလို့ငံလို့ထင်နေတော့အဲ့ဒီငံကိုဖြုတ်ပြီးတော့ငံကိုဖြုတ်လိုက်ခြင်းဒီဒိဋ္ဌိကွာလာပဲငံကိုဘယ်လိုဖြုတ်မလဲဘုံတော်ဒီမှာသွားတဲ့ဤစနစ်ကငံကိုမဖြုတ်ဘူး ငါပြုတ်ဖို့အတွက်ငါမပြုတ်ဝင်းနဲ့ဟောကောင်းပါလေဆိုတာကြည့်လိုက်တာဟောကောင်းကြီးလုပ်ငန်းကိုတွေ့ရင်ကိုအလိုလိုပြုတ်သွားတာပဲလူတယောက်ကကိုနဲ့နောက်တယောက်ကိုသခိုးဆိုပြီးတော့သခိုးချထားတယ်ပေါ့သခိုးအရာသွင်းထားတယ်ငါပစ္စည်းပြောင်းရမင်းတို့နှစ်ကောင်ဟောကလေးသူ့လိုလိုကိုလိုလိုပဲ ဒါပြင်ဟုတ်ပြီကိုမခိုးကြောင်းဘယ်လိုသက်သေပြမလဲထိုင်ပြောနေလို့မရဘူးကျွန်တော်မခိုးပါအဲ့ဒီအချိန်ကကျွန်တော်ကဘယ်နှရှိနေပါလဲပြောကျင်တာပြောအရာမရောက်ဘူး
Dabin ngamma kho jong ngam khwa pho atwe. Pho lo si ma di pye si shi mi shi. Na de ya ga di pye si ko yu ya haw ma haw de sha song san lai yin a phi ga thwet twa. Nga ngam ma haw jong ngam ma shi jong thain jo ni bo ma lo. Da jong yaku le be pho mo lo twa de ni sa ne ha. Ngam go khwa pho atwe do ngam go ba ma ma lo. To do ngam kwa aung lo. ဘုသူကလုံးမလဲဆိုတော့ဟောဘက်ကအကောင်ဘသူလဲဆိုတာစီစစ်မှာစီစစ်ရင်းနေဩငါလေးမဟုတ်ပါယောလားလို့အဲ့ဒီလိုသဘောပေါက်သွားစေမယ်အဲ့ဒါကိုတော့အနန္တလက္ခဏသုတ်ကိုရှေခံထားတယ်မောကောဆိုတော့ဘုရားကြီးဆိုရင်ဒိဋ္ဌိကွာဖို့အတွက်ပရိစ္ဆေသမုပ္ပါနီးကိုပရိစ္ဆေသမုပ္ပါကိုရှေခံထားတယ် မာဇိစရောဘုရားကြီးဆိုရင်ဒိဋ္ဌိကွာဖို့အတွက်ခန္ဓာကိုယ်ကြီးတစ်ခုချင်းလှုပ်တာကအစလှုပ်ရှားတာကအစတွန်းတာကအစတစ်ခုချင်းကြည့်ပြီးတော့ခန္ဓာကိုယ်ကြီးဘလို့ဖြစ်ပါလိမ့်ဆိုတာကိုရှာဖွေပြီးတော့ငံကိုပွားစေတယ်ဘုမုတော်လည်းအဲ့ဒီသဘောနဲ့ခတ်ဆင်ဆင်ပဲအနန္တလက္ခဏာသုံးမှာဟောတော်မူထားတာကိုမှီပြီးတော့ဟောဘက်ကတရားခံကိုရှာဖွေရင်းနဲ့ငါမဟုတ်ဆိုတာကိုယုံကံထွက်မြောက်မှာ ဒါဘုံဘုရောသွားမယ်ပြီးတော့ယောဂီတို့ကဘုံဘုရောပြောတဲ့အခါခန္ဓာတိပြောတဲ့အခါအော်ခုဖြစ်ပေါ်နေတဲ့သဘာဝတရားကိုဟောဒီလိုပါလားဒီလိုပါလားဒီလိုပါလားလို့တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပလောက်ရမယ်ရိုးရိုးလေးပြောရင်တော့တွေးနေရမယ်မှတ်ရှင်းရှာနေရမယ်ဒီနမှာကြံစီနေရမယ်စဉ်းစားနေရမယ်စဉ်းစားရမယ်နော်ဘုံဘုရောသက္ကံကစဉ်းစားရမယ်ကြံစီရမယ်ဝေဖန်ရမယ် ဘသူကိုဝေဖန်ရမလဲပေါ်လာတဲ့ဓမ္မတဘာဝကိုခန္ဓာတိနာကျင်နေမယ်အာနာရေအနိစ္စအနိစ္စလက်မခံဘူးဘုံဘုရောလက်မခံဘူးနာရာအနိစ္စဘယ်ကနာနာတော့ဘလို့အနိစ္စတော့လက်မခံဘူးနာတဲ့အကောင်ဘလို့လေတတိကြောင့်ကိုစဉ်းစားခိုင်းဘသူနာရာတော့နာရီဆိုတာဘလို့အမျိုးအစားပြောတာတော့စာရင်းပြနိုင်အောင်ဒီကြည့် နာရီဆိုတာနာရီနာဘာဒီနာရာကိုဖွင့်ဆိုရတော့မှာနာဤဟူသည်ဘလို့ရေးမလဲဘုံဘလို့လည်းမရေးကြဘူးအဲရေးကြအောင်အဲ့ဒါပြန်ကြည့်နာရီဆိုတော့နာရီလို့သာပြောတာတော့သူကဟိုလှိုင်းလုံးလေးတယ်ဘယ်နဲ့မှလှိုင်းလုံးလေးတွေဟိုဘက်နဲ့ရွေ့လိုက်ဒီဘက်ရွေ့လိုက်ရွေ့တယ်လို့ပဲသူကအဲ့လိုပုံစံမျိုးစုံလေးမတူ အဲ့လိုတွန်းတလို့လို့ဘာလို့လို့သိချင်တယ်တော့တမျိုးပဲ။ဘာနာရီလို့သာရတဲ့တာတော့ခေါင်းစီးနဲ့ဖြစ်နေတာနဲ့ကတမျိုးပဲသူက။အဲ့ဒါမျိုးကိုသိချင်ကြည့်ခိုင်းတာဝေဖန်ခိုင်းတာအဲ့ဒါတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပအဲ့ဒီတော့လောက်ခိုင်း။အနိစ္စအနိစ္စအနိစ္စပြည့်ပြည့်မဟုတ်ခိုင်းဘာအနိစ္စအော်နေတာတော့သွားဆိုအဲ့လိုနှင်ထုတ်။အနိစ္စလေးမဟုတ်နဲ့ဘလို့ဖြစ်တာလဲကြည့်။ ဘလောအနိစ္စလည်းကြည့်အာနာရလည်းပြောင်းသွားတာအနိစ္စမမြင်အဲ့လိုလည်းမမှတ်ရဘူးဘလောအနိစ္စလည်းဆိုတာကိုစဉ်းစားခိုင်းမှဝေဖန်ခိုင်းမှဒါကြောင့်ဘုရားဇခန်းကစဉ်းစားရမှာကိုကြောက်ရင်တော့တရားရမှာမဟုတ်ဘူးစဉ်းစားနေရမယ်ဝေဖန်နေရမယ်တွေးသုံးပါနေရမယ်ကြံစီနေရမယ် အဲ့ဒါကိုပါဠိလိုပြောရင်တော့သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဒိဋ္ဌိကောင်းသောအမြင်သမ္မာသင်္ကပ္ပကောင်းသောအတွေးအကျံကျံရမယ်တဲ့ကျံနေရမဟုတ်တာကိုအဟုတ်လုပ်ပြီးတော့ကျံနေဖို့တော့မဟုတ်လက်ရှိဖြစ်ပေါ်နေတာလေးကိုကျံစီနေရတွေးနေရမယ်စကားစကားလုံးကတော့ဘယ်လိုသုံးသုံးပါဠိလိုပြောရင်တော့ သမန္တကြီးနဲ့သမန္တသင်္ကပ္ပလုံနေပါလုံနေရမယ်လုံနေမှလည်းတရားရမယ်လုံပြီးတဲ့လူတွေကလည်းရကုန်ပြီကျန်စီပြီးတဲ့လူတွေတရားရကုန်ပြီဒါဆိုရင်ဒါဘုံဘုရောသွားမဲ့နီလန်းရဲ့အချင်းကျုပ်ဒါပေမဲ့သမန္တရဲ့အကြောင်းကိုစကကြီးစကကြီးတော့မပြောဘူးဘာဖြစ်လို့တုံးဆိုတော့ ယောဂီတို့ကိုပရမဇန်လောက်ထိရအောင်ကျင့်ခိုင်းဖို့လေမဖြစ်နိုင်ဘူး
When they do it, now you went and I la Jura or the Mandi, young and Badalo, Tim of Yojibu, and they on the Mandi Zora, but I'm a Sango Mamma Pizzi, who's in the Mandi Zovido, Gigi, Biolo, Macau. Tajan the Mandi, a young or Gigi, Mabiolo, and in Taiman, oh, sing how many minutes they say, Lardo, Pomono, now you went out ship ship. Anabana Gamatane, the Lagan Giande. Bongo Bora, Romida Bora, Ronendo, Lagan, the man legally di town Biroma. Yogiro Zagale, Ajan, Doaroma, Bongoda, we better not those Sele Guma, said they. Tazoyen, Dagaroda, Bongo, Doame, Langley, a Jimbo. Langley, a Jim. Tabjin Yaku Bongo, Anambana Gamatan Sadin Shuma Java, man. Yogiro Kandago Yang Le Doyen, Ninile, Yang Kang Doyen, Ninile, Yan Tu Tabiro. Mimi Kandago Jigo de Jale Sizibiro, Mimi Nakong Tiago, are you like me? Nakong Piago, Ayam Bureka, Nakongi Mabo Vase, Nakongi Mabo Jimuzo, and Nakong Piago, Ayam of Bunendo. Nakong Piazo Vido, Ayam Bureta, Nakongi Ben Boni, Paya Dazo in Zagalum Bion Vido, Biome. Yen I a lay Lama, lay Tid and the Yagalendo, who she needed. T. Biroma, Twadare, T. Biroma, Wenare. Are Tidia Niago, Robinia, Lelo, Machane, Tidia, Lot, D. Dovi, Tanea, T. Doare, Lot, D. Dovi, Ari Nea, the Yogi Roye, Minaya, Alema, Shiva, Ari Nea, Lego, Mambiro, Ayong, you like Ba Mambiro Zora, Le Awan, Twenty Mongo, the Rigajin Tala, Dajile, Ayong, you put on Malova, who did Antani and Litin Jani Rave. Ferryma, Lady Ha, Wendole, T. Biroma, Wendavai, Twadoleva, T. Biroma, Twadavai, Wendle, T. Like ba, Twale, T. Like ba, T. Dainty Neva. Madi Vene, Mawen Zene, Madi Vene, Matua Zene. Koya Nakombia Mazimiji, Gamaji, Mapizina, hey, Naya Ingo Mazimiji, Gamaji, Mapizjane, now was a yen baby mia, one ya, twaja, damn yoko. Yaku Leva, Yogi Roya, Nakombia Mazimiji, Gamaji, Mapizine. One and twelve and loaded a Kama Leve, Kandago Jigo Bianesis. A day, Gile Kandago, A. Emma Bazin, a Zagalego, Cup Yobio, Cup Popo Leveta. Pedro Bama, a dingy, hello, Mohogu. The longer that lay, Yemoni, Job Biro, Le Mina, you got a day, Lobiro, Le Magine. The dying level, the dying man, Anabanaga, no one won Namega Twama, no. A dingy loaded lawyer, but Mademu Tenaro, Yakubo, the Buddha, Manila, where you get up your in it. Edda Abani did it, ya. Abani did it, Eddie Anne, Namagmatra, they would Namagmatra, they Akana, Langamani, seeming not true like a matter. She the mia mahode hare ago yo biro. Ara the bahawa, the bahawagale segle di biro. I do my trotab, ya. The dang sadonga so and not a yogi doma, homole bali, the adayom thing that should show the ratio, show the ratio. Ah, then the legas that show, are a show like doma. Ovema, Nakampiama, and James or D. Dora, the carriera, the B. Dora, and a dungeon of Pion Dora. Kanago, you go to Logan Bondi, that the carrier and the two other vision, the Logan Target, or now, or the low money, the Veroma, but only the lonely Jarabe. Be your lamb, be you. Don't dance the Logan of you, or Messina. Azoy, Yogi, and Bang, the Rogando.
Yogi roye mienna le lauma le re ha chi chi biro wen dwa jabai. Chi chi biro twa dwa jabai. Era le dari chalai ba dari ka ne ba. Le re ha wen biro twa dwa re wen biro twa dwa re. Chi biro wen la re chi biro twa dwa re. Di gaigo ma chi bene vele ma. Wen lo maya bu twa lo maya bu. Tavien yaku parama bhaan aye jira ga. Anago ji go tinka bintha ma lo ne tongza ma jaye bian biu bi. Nabyang so vino shita le ho shwe di shwe le ma lok le yu bian sa nini bam bam le po. Kongkwa ni yin bian ma le tham yu ro. Sa lo shi le shu le ra yu le ma pshis si ne. Gang yi shu le ra era le ma lok ya. Sekele ko shu cha na kao pya. ไอ้นักข้องพญาโลပြောလိုက်တာလေစကလုံးကပြဿနာရှိမျက်နှာရဲ့အလေးဘယ်လိုပဲပြောလိုက်တော့ဘာလို့လဲဆိုတော့ယောဂီတို့ကဒီနှာခေါင်းကြီးပဲသွားသွားဆွေးနေတာနှာခေါင်းကြီးပုံမြင်နေတာမြတ်ပြဿနာကနှာခေါင်းကြီးပုံမြင်နေရင်လေအာနန္ဒနာနမိတ်ကမထွက်ဘူးနှာခေါင်းကြီးပုံမြင်နေရင်မထွက်တော့ဘူး Nakau awana hova ganaga ti doare e bong jini matua dobu. Bongo jini ye matua dobu. Daza vahima do elo shopping ya dobu. Na nakau wa hova na diwe na hongro sa ti mano era tamata ti mano yeta. Wane tole mashuta de galiri dena era ka. เป็นนักข้องว่านักกุบาริด้วยล่ะด้วยบาริเบิกะเลยถั่วไม่หารอเบิกะบาญัญเบิกะบาญัญเผ่มาตรุก็นักข้องเลยลุกจี้ไปแล้วเปลี่ยนผีล่ะไอ้เรามาตรุก็นักข้องเลยลุกจี้ไปแล้วเปลี่ยนผีล่ะไอ้เรามีอ่ะไอ้เรามาตรุก็นักข้องเลยลุกจี้ไปแล้วเปลี่ยนผีล่ะไอ้เรามีอ่ะไอ้เรามาตรุก็นักข้องเลยลุกจี้ไปแล้วเปลี่ยนผีล่ะไอ้เรามีอ่ะไอ้เรามาตรุก็นักข้องเลยลุกจี้ไปแล้วเปลี่ยนผีล่ะไอ้เรามีอ่ะไอ้เรามาตรุก็นักข้องเลยลุ
Tiden ni yago ma sha phwe khain lo hu ti man ti de ti ba de bya do bi a di ti da le ti ni ye do bi chan da wa sha shi bi lo sha ma lo ni ti de ni ya ga le phyu la me la ma ji lo hu na khong bong ga dan le ma pho lo hu ti de ni ya le ti ye do bi ทีใดดีบาทีใดดีบาสักกะเลก็เอจัญจันดาขันธะก็จีก็เลยตติมยะบาเน้นโตทายเนระขันธะก็จีสิริยะเนยเลตมานิมยะบาวุมานติจะยาทายเนระขันธะก็จีบะโลทายเนระเอระมยะจิเม ခန္ဓာကိုယ်ဣတိယာပုံမှန်ဤပါဤအဲ့ဒါမရခြင်းပဲလောက်လိုက်ပြီးဆိုရင်ခန္ဓာကိုယ်အကြောင်းမတွေးနဲ့တော့ခန္ဓာကိုယ်ပြုပြင်တဲ့အချိန်မှာတော့ခန္ဓာအကြောင်းနှိမ့်မကြီးနဲ့တော့ယောဂီတို့ရဲ့ခန္ဓာကိုယ်ကြီးကိုမေ့ပြောင်းလိုက်ပါမေ့ပြောင်းလိုက်ပါမေ့ပြောင်းလိုက်ပါမေ့ပြောင်းပြီးတော့ယောဂီတို့ရဲ့ရှေ့မှာကြီးတဲ့နေရာကလည်းတနေရာရှိနေတယ်ကြီးတယ်နော်ဝင်တော့လေကြီးတယ်ထွက
ဒီတိုင်းဒီတိုင်းဒီအလောကဓာဝိရှိတိုင်းမမန်တိနေတဲ့ယောဂီကအရှိတောကိုမြင်လာမင်နောဒီကံဝါအတ္တတံသောပတ္တတံသောဒီကံဝါအတ္တသမိတိပတ္တသမိတိပဇာနန္တိ ရသံဝါအတ္တတံသောဘန္တံသောရသံဝါအတ္တသမိတိပန္တသမိတိပဇာနန္တိမသိရင်လေတတိကလေးထားပြီးတော့စဉ်းစားကြည့်လိုက်။ဩလေးလေးဟာဝင်ရှိတဲ့လေဒါတော့ထိမှုန်ထိမှုန်ကြီးတဲ့အခါမှာကြာကြာထိသွားတယ်တချို့လေးကခဏလေးထိတာ ทีมุงยะอชิงกาละจามิเฉิงบ่ทีมุงยะอชิงกาละจามิหมอสึกเกเลก็เอเจนจันทาปิรสินจินจิเมปัวมะจิเมอาถ่องจิเมทีมุงยะจามิหญิงเลตริกะลิยะอชิโดโซปิรชิน่อมไลเวเน ทีมงยะจามิญชิงก็เวตริกะณีบาตริถ่าไล่บาเมตรสัญญาพระองค์ก็เสร็จแล้วภิโรวิปัตตนาเตยะต่อตัวจามิวิปัตตนาเตยะก็เสร็จแล้วภิโรอัธรจามิเตยะสรโยคีรขันธาเดมังเวจิยามาเม ယခုယောဂီတို့ရဲ့ခန္ဓာကိုယ်ကြီးကိုအာယုံပြုလိုက်ပါခန္ဓာကိုယ်ကြီးအာယုံပြုလိုက်ပါဆိုတော့ခန္ဓာကိုယ်ဒီမှာမျက်စိနာဓာတ်လည်းရှိတယ်တွေးနေတဲ့အတွေးကလေးတွေလည်းရှိတယ်ထိုင်းနေတဲ့ခန္ဓာကိုယ်ကြီးလည်းရှိတယ်ယခုကတော့ထိုင်းနေတဲ့ခန္ဓာကိုယ်ကြီးကိုအရင်ဆုံးကြည့်ကြမယ် ယခုထိုင်နေတဲ့ခန္ဓာကိုယ်ကြီးဒီဘသူထိုင်နေတာပါလဲဘသူကအနာမခံနိုင်တာပါလဲဘသူကအနာခံနိုင်တာပါလဲဒါဆိုရင်အနာခံနိုင်ဒီဖြစ်စေမခံနိုင်ဒီဖြစ်စေငံတော့ပါသွားပြီတပည့်တော်မကတော့အနာခံနိုင်တယ်ဖရာတလောက်နဲ့ဝေဒနာကိုမတက်တာတရားရှုမှဆရာမရှိဘူး သွားပြီအဲ့ဒါလမ်းကလွေးနေပြီဒါပြဟောပြီယခုတော့ယောဂီတို့ယခုထိုင်းနေတဲ့ခန္ဓာကိုယ်ကြီးကိုနည်းနည်းလေးအာယုံပြုလိုက်ပါဖြစ်နေတယ်နာရာတကူလေးမမေဘူးခေါင်းကနေရှင်ပြားထိတွေ့ထွက်နေတာလားမျက်ရည်ထွက်နေတာလားခေါင်းပိုင်းကပြောရင်ပေါ့ မျက်စိတွေနားတွေမပြောသေးဘူးခေါင်းကထိုးနေတာလားတွန်းကန်နေတာလားရင်ဖာတွေကဒုံဒုံဒုံလို့လှုပ်နေတာလားဗကြီးကဖောင်းလိုက်ပိန်လိုက်ဖြစ်နေတာလားခန္ဓာကိုယ်အောက်ပိုင်းကနာကျင်ကြိုက်ခဲထုံကျင်နေတာလားသုံးမဟုတ်ပူနေတာအေးနေတာလားသုံးမဟုတ်ရွှေထွက်နေတာလား အဲ့ဒါတိကတခုခုအဲ့ဒီထက်လေအပေါ်ဖြစ်ကောင်းဖြစ်လိမ့်မယ်အဲ့ဒီထက်လေအပေါ်ဖြစ်ကောင်းဖြစ်လိမ့်မယ်ဒါဖြင့်ယောဂီတို့ခေါင်းကနေရှင်ဖြာထီးတော့ခန္ဓာကိုယ်ကြီးဘလိုပါလဲလို့စီစစ်လိုက်ပါစီစစ်တဲ့အခါမှာနာရတခုတွေကြိတ်ခိုင်းတာမဟုတ်ပါဘူးအသက်ရှူရတွေ့ရင်လေတခုအနေနဲ့မှတ်သားလိုက်ပါဖောင်းပင်ဖြစ်တာတွေ့နေရင်လေတခုအနေနဲ့မှတ်သားလိုက်ပါခန္ဓာကိုယ်ကြီးနာကျ
ုအနေနဲ့မှတ်သားလိုက်ပါခန္ဓာဓိမဘာတွေဖြစ်နေသလဲအနည်းဆုံးတော့၄-၅ခုတော့ဖြစ်နေရတာပဲအဲ့ဒီဟာလေးမြင်အောင်ကြည့်လိုက်ပါဩ
Yaku yagiro tainere kandago ji laibao. Era go jambu lo ngam shoga masoro era desha miyema yama. Adi danle. O ayesu lo le jilo garo maya naimbu. Apse ma madui naimbu. Tajang yogiro ganga ne si vyali bhari pshine dali. Nani re suindama balo nara li li. Nini baba ra wajya one senden two senden lao ye nai ao. Chi lai. Adha shu ni re balo shu ra li. Adha shu I hu di. Sa ne ro na jang lao ro ye nai ao lao lai. Thong lai bai lai pshine re bhaya. ထောင်းလိုက်ပိန်လိုက်ဆိုတော့မသိဘူးဘာပြောတာတော့ဇာနဲ့နှစ်ကြောင်းလာတော့ဒေဗနေရှင်းဖွင့်ပြပုံနေတယ်ဗျာမသိဘူးဘာပြောတာတော့ပုရိဆိုတာအများကြီးလုံးမနဲ့အများကြီးကိုအနှစ်ရှုပ်ထားတဲ့စကားလုံးတစ်လုံးသိလိုက်တာဗျာအဲ့ဒါအနှစ်ရှုပ်စကားလုံးဖြစ်နေတယ်ကျင်လိုက်တာဗျာအနှစ်ရှုပ်စကားလုံးတွေဖြစ်နေတယ်ဘလို့လို့နားလိမ့်မလဲဒေဗနေရှင်းမဖွင့်မရှင်းနားမလဲနိုင်ဘူးဒါပြင်မိမိကိုယ်
ကိုယ်ပိုင်စကလုံးလိုက်ရှာလိုက်ပါဩယခုယောဂီတို့ထိုင်နေတဲ့ခန္ဓာကိုယ်ကြီးဘာတွေဖြစ်နေသလဲအာယုံပြုလိုက်ပါအာယုံပြုလိုက်ပါတကယ်တော့ခန္ဓာကိုယ်ကြီးကစက်တလုံးကိုနှုတ်ထသလုံးအင်ဂျင်တလုံးကိုနှုတ်ထသလုံးသူ့အလုတ်သူလုံးနေကြတယ်ကောင်းကလည်းကောင်းလို့ယင်ပါကလည်းယင်ပါလို့ဖိုက်ကလည်းဖိုက်လို့ရှင်းတော်ကလည်းရှင်းတော်လို့အတွေးကလည်းအတွေးလို့ဟာလက်ကရှိကစက်တခုမှကောင်းမနေရဘူးသူ့လုံးသူတခါရင်ဒုံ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 ဆိုလုံးနေတာစေကြီးတလုံးအင်ဂျင်ကြီးတလုံးကိုနှုတ်ချလိုက်ရင်အဲ့ဒါအတွင်းထင်မှန်ပစ္စည်းကရိယာတွေချုပ်ချက်ခတ်လို့အကုန်လေးကုန်လို့တာပဲယခုလည်းပဲယုတ်ပြီးတော့ရဲ့ခန္ဓာကိုယ်ကြီးအဲ့ဒီလိုလေးနေပါဤခေါင်းကနေရှိပြသည်မြောက်များစွာလှုပ်ရှားနေကြပါဤမြောက်များစွာလှုပ်ရှားနေကြပါဤလောက်ရှားနေကြရေကောင်းကနေရှင်ပြန်သည်အဲ့ဒါလေးကိုသင်္ချာစွာအာယုံပြုလိုက်ပါဩကောင်းကနေရှင်ပြန်သည်လောက်ရှားနေကြရေအာခန္ဓာကိုယ်တစ်ခုလုံးသူ့လုံးသူ့လုံးနေရေသင်္ချာလေးကြည့်သင်္ချာလေးကြည့်လောလောဆယ်သူ့အလုံးသူ့လို့မပြောနဲ့ဟုတ်ရတယ်ကိုလောက်ထားပဲဖြစ်ဖြစ်ဘသူလောက်ထားဖြစ်ဖြစ်လုပ်ငန်းအရင်တွေ့အောင်လုပ်လိုက်တွေ့အောင်ကြိုးစားလိုက်တွေ့အောင်ဘလို့လုပ်ထားတော့ခန္ဓာကိုယ်တစ်ခုလုံးဘလို့ပါလိမ့်ဘာဝိဒါဘွားများပါဘဟုလီကတာအကြီးများစွာဘွားများပါအကြိမ်တိလို့မရဘူးဟုတ်တယ်ဗျာနားလိုက်တာဗျာအဲလောက်နဲ့မပြီးဘူးဘလို့နာရာလေးကြည်လိုက်ပါဦးဘလို့ပြင်းနေတာလေးကြည်လိုက်ပါဦးခန္ဓာကိုယ်ကြီးတော့မလုံးမစည်နဲ့တီထာအသက်ရှူရမှလိုက်တာဗျာအသက်ရှူရဗျာအသက်ရှူရဆိုတာတကယ့်စုစည်းထားတဲ့သကလုံးတစ်လုံးတန်းတစ်ခုဖြစ်နေတယ်ဘလို့လို့နားလည်မလဲအသက်ရှူတာ definition ဖွင့်ပြပါဦးအကျေလေးရှင်းပြပါဦးအသက်ရှူရဲဆိုတာအဲအာကလေးကတွန်းမတ်တင်လိုက်မတ်တင်လိုက်တယ်လို့တရားတဲ့အချိန်မှာနှာခေါင်းကလေးကိုဆွဲဆုပ်လိုက်တာဗျာအဲဒီမှာအောက်ကိုနှလုံးအိမ်လိုလိုအထိကကလီးစားအထောက်ကြီးတစ်ထောက်ကိုအောက်ကိုရှာလိုက်တယ်လို့မှတ်လိုက်တဲ့အချိန်မှာလေးကြီးကထွက်သွားအလေးကြီးကထွက်သွားတကယ်တော့အောက်ကိုချလိုက်တော့လေးကြီးကဝန်လာရမှာနည်းနည်းထုပ်နေတယ်ရုပ်ခေတော့သေချာမြင်သလားကြည့်ဩ
ဝန်နေတော့လည်းအရင်ပြောမနေနဲ့ဟိုပြောင်းပြန်ဖြစ်နေမယ်တော့ကြာအရင်မကြီးကအပေါ်တက်လာတဲ့အချိန်မှာအထက်ကအလုံးကြီးတစ်လုံးအပေါ်တက်လာတဲ့အချိန်မှာအစုတ်တွေနှလုံးတွေမသိဘူးအဲ့ဒါတွေကသူများပြောတာကဘောမြင်နေထင်တာကတော့အလုံးကြီးတစ်လုံးအပေါ်တက်လာတယ်ဒါပဲသိရပဲအလုံးကြီးတစ်လုံးအပေါ်တက်လာတယ်လို့ခံစားရတဲ့အချိန်မှာဟောဘက်ကလည်းလေကလေဝင်ပြီးသားဖြစ်အဘကြီးကလည်းချပြီးသားဖြစ်ပိန်သွားတာနာလေကိုထောက်တဲ့အချိန်မှာဘကြီးကလည်းပူသွားတယ်ဗျာလေကိုသွန်းတဲ့အချိန်မှာပူတင့်တာနော်ဘကြီးကအပြောင်းပြန်ဖြစ်နေတယ်ယောဂီတို့လည်းအဲ့ဒီလိုဖြစ်လာကြည့်အောင်အဲ့ဒီမှာအောက်ကအထုံကြီးကလည်းအောက်ကိုဆင်းသွားတဲ့အချိန်မှာတကယ်တော့လေကနေဝင်ရမှာအဲ့ဒီအချိန်မှာလေကထွက်နေဖြစ်နေတယ်ဟာဒါဆိုဘလို့ပါလိမ့်ပြောင်းပြန်ပဲငါရဲ့ခန္ဓာကိုယ်ကြီးကပြောင်းပြန်ပဲအဲ့ဒါဆိုရင်ဒါနှစ်ကြောင်းစာလောက်တော့မှားဤမှန်ဤတော့မသိဘူးနှစ်ကြောင်းစာတော့ရသွားတာသိကြတယ်ဩဝင်လေထွက်လေဒါဝေကိုဒီလိုလားဒါအချင်းချင်းတော့ဒါလောက်တော့နှစ်ကြောင်းစာလောက်တော့တွေ့ဖောင်းလိုက်ပိန်လိုက်ဖောင်းနေပိန်နေဘကြီးကချက်သွားတယ်ပူလာတယ်ပူလာတယ်အဲ့ဒီအချိန်မှာပဲဖောင်းတဲ့အချိန်မှာပဲလေကလေးဝင်ပြီးသားဖြစ်နေတယ်တစ်ဖက်မှာနော်မပိန်တဲ့အချိန်မှာလေကဝင်ပြီးသားဖြစ်နေဖောင်းတဲ့အချိန်မှာလေကထွက်ပြီးသားဖြစ်နေနှာခေါင်းကြာတကယ်တော့ဗကြီးကဖောင်းလာရင်နှာခေါင်းကလေလို့လေကဝင်လို့ဖောင်းတာပဲဖြစ်တဲ့နာပေါ့ကောအဲ့ဒီလိုမဟုတ်ဘူးလေကိုစောက်လိုက်ရင်တမဘကြီးကချက်ပြီးတော့ပိန်သွားတာဒီအဲ့ဒါလေကစားပဲဘူရဆိုရင်ဘလို့ဘူရပါလိမ့်အေးရဆိုရင်ဘလို့အေးတာပါလိမ့်ဘေနာကအေးတာပါလိမ့်ခေါင်းကအေးရင်ဘလို့ခံစားရတော့လက်ကအေးရင်ဘလို့ခံစားရတော့ယင်ဖခါပိုင်းပေါ့ဒီအလေပိုင်းလောက်ကအေးရင်ဘလို့ခံစားရတင်ဘကအေးရင်ဘလို့ခံစားရတော့ရှင်ထောက်ကအေးရင်ဘလို့ခံစားရတော့အေးဓာကကိုခေါင်းကအေးဓာနဲ့ယင်ဖအေးဓာခန္ဓာကိုယ်အလေပန်းအေးဓာနဲ့ရှင်ထောက်အေးဓာတူရဲ့လားတူတယ်ဆိုရင်ဘလို့ဖြစ်တာလဲမတူဘူးဆိုရင်လည်းဘလို့လို့မတူတာလဲတရားခံကိုစီစစ်နေပြီတရားခံစီစစ်နေတာနော်ဒါလေးမလိုပါဘူးမလုံးနဲ့အဲ့ဒါမသိရင်ဟိုဘက်ကငမ်းမကွာဘူးဗျာတရားခံကိုစီစစ်နေတာတရားခံဘလိုပါလဲတရားခံကိုသိချာပိုင်ပြီးဆိုမှငမ်းမဟုတ်ဘူးဆိုတာတရားဆွေးထားတာလွတ်မှာပေါ့တဲ့တယ်မပြနိုင်ရင်ဘလိုလို့လွတ်မရောအမခံခြင်းနဲ့အိမ်မနေရင်တော့ရတယ်ဒါပေမဲ့ဘယ်လွတ်မလဲယုံတိမာဒီရေစကံတိမာကိုအမှုကိုအမှုကယုံခန့်ဒီရေစကံတိမာရှိနေအောင်မေလက်မထုတ်ပြီးတော့သာအိမ်မနေတာတကယ်တော့မလုပ်ဘူးဒါကြောင့်တရားခံဘလို့လဲဆိုတာကိုကပြန်စီစေးရနိုင်မေယခုအလောက်ဒီတရားခံကိုစီစေးနေတဲ့အလောက်တစ်ခုကောင်းကနေရှိပြသည့်ယောဂီရောရခန္ဓာကိုယ်ဒီမှာဘလို့တွင်ဖြစ်နေကြပါသလဲဘလို့တွင်ဖြစ်နေကြတော့ဩခန္ဓာကိုယ်ကြီးကအမျိုးမျိုးနှုတ်လိုက်ဟိုကပိန်လိုက်ဒီကဖောင်းလိုက်နေဒီကပူလိုက်ဟိုကကျင်းလိုက်အမျိုးမျိုးလုံးနေကြတယ်တွေ့ပြီနော်ဖြစ်နေတာတွေ့ပြီနော်တွေ့ပြီနော်ဝင်နေထွက်နေတခုရင်းမသိနေနဲ့ဝင်နေထွက်နေလောက်ခန့်တဲ့ရှင်မန်းကျန်တာကိုအနိစ္စလုံးလုံးလုံးပြီခန္ဓာကိုယ်တခုလုံးကြည့်ပါဆိုဝင်နေထွက်နေချောင်းလုံးတယ်မလုံးနဲ့မလုံးနဲ့အကျိုးမရှိတသက်လုံးလုံးလာတာအခုဒီဘာမှမထူးသေးရတ်တန်းလိုက်တော့ရတ်တန်းလိုက်တော့လို့ပဲပြောရတော့မှာဒ
Tapsin yogiro kandago deku long man dare pjiniri adeshuniri pongpingne pjiniri. Narare pjiniri, tongare pjiniri, bura irare pjiniri. Ninile tatuim. Pabsin lo dare pjiniri avale. Bhavya lo adeshu niravalin, bhavya lo bhangbhim chi niravalin. Bhavya lo naradhunare dui niravalin, bhavya lo bu niravalin, bhavya lo i niravalin, bhavya lo yirvi, shuirvi, tua niravalin. Yogi miya yedan buddha bu abhung puan ta vidro, yogi lo ye shima dao meso vidro bientana. Aramata vena yogiroale me dware, ya. Me dware, ara yogiro lo yem kan yene eri yedan bule timida, yedan bule le dwa. Le dware batwa male, yogi miya le dwara, yedan bule dwara batwa male, ye vetwa mambo. Kodame lo tate ye me dware matau pibu. Tabema dipeka sa uza yane kwamju dade ho dindi din pongkan leita na era pongkan lara na nao le biro yu leita. Era yedan hu ti biro kongtaku long sova leyo. Tabjian bhaabjian lo dibuga yedwa da leyn, yo yedwa da bohaya. Aubi, jia lo bepo jiri ne tukcha leite kama daitwa mala kwangreide jau de bila mietane dere twa mala zenzaji. Shwede twa mala yaranane twa mala desho amyao duye yaranane twa de no. Yogro da jiga balo yaranane mtwa da rao. Ah, Shembaya kala loktunga jau dere ne loktara kwangreide loktara balo lo Shembaya yaranane twa ma rao. Kaso Bhadam Jezi Thwante Bho, Temba Bhaya. Pawanam Jezi Bhadam Mabho Bhaya, Dabiroro Yeranam Yogdhara Mabho Bhe. Sao Nebhi, Dweko Ma Nebhi. Dweko Ma Nebhi. Dabi Haubi Yogiro Sinire Ga Gaji Adewe Me Ka Haungji Gode Ma Thukdai Roma. O Aye Pyo Laito Bhadam Male. Kajakde Zayine Jaylita Bhatwa Malayasura Dhan Dutto Dhan Zabwe Thwame Bhavjilo Dhan Ne Lauthalo Tazo Shira Thwate Dabobo Gama Thwabu No Dhan Ne Lauthalo Dhan Thwate Dhan Ne Lauthalo Dhan Thwate Jaude Bhinami Bhilami Ne Lauthalo Jaude Bhilami Ve Thwate Taiva Thwabu Ye Shilo Ye Thwate Ye Dhanbu Thwame Jala Vene Ye Ve Thwalaare Dazoyen dhima diyo yi dhkuga. Shida twa yi ma shida ma twa. Loka upamano. Aubi kanadeko bhyandwa. Yaku yogi roya kanadeko dhima na khaunga le dhwa nere. Bhaiga lere dhwa nere yembhaga lere dhwa nere bhaabhyalo. Yogi roya kanadeko dhiga bu nere e nere bhaabhyalo. Yogi roya kandago dhima yiri twa niri atvima le yiri abhiyendo le yiri apagale tabho yarane amyaji twa niri era bhaabhyalo. Yogi roya jajatayndai na jengai ghele doka varanago khanzayari era bhaabhyalo. Eri bhyasi dwe shi nelo apshika dhavi. Bhavyalo nani ravali nare sore dhavavadaya dhaku shine lo. Bhavyalo yire dhvani ravali khanda godhima ye shilo ye dhvade. Bhavyalo bura vali bura shilo bura dhvade. Bhavyalo era vali era shilo era dhvade. Shirare Thvatave Bhavyalo Adeshu Niravali Bhaungbhim Che Niravali Vajjika Abhama Shiro Bhaungjai Bhinlai Pshadabho Nakhaunga Abhama Shiro Nakhaunga Thvatare Le Le Shilo Le Thvapai Palomale Eriye Jau Lai Viro Dwe Dwe Vasen Zava
Salopyo yin tamman daiti tamman tengkapa lokpa. Era go paman lo bolo pyo ma le na. Tamman daiti kaung do amye, kaung do dwe jian jian. Lokpa, yo pomuro yo yo pyo yin do dwe ba jian ba. Dwe ba jian ba. Eri poma wite ayo. ด้วยพอจอมเย็นดอดิเมลุงเลไม่พี่ดอวนเลทั่วเลดาลงเลล่ะตัวอย่างมาจอดตมทันเนี่ยพี่ดอเลยมั้ยวิบัตนาแม้บ่ลอจีนเลโซยินดอด้วยอย่างเมจียนยะเวรณัญญะอตาเลญีนิลุไม่อย่างเวรณัญญะดาเตยะยะดาบ่ฮู้อกูเปียวเลมะเนี่ยเปลี่ยนๆไถนาดาเวอะเตจีลาบ่รอนาเตไม่ยะดาเนี่ยเลไม่สั่นฮู้ ဘုရားကလည်းအဲ့ဒါနဲ့ပတ်သက်လို့တခွမမပြောခဲ့ဘူး။တာပြင်းယခုယောဂီတို့နာရာကြီးကိုထိုင်ဆောင်ပြီးတော့နာရာလည်းအနိုင်စဝေလိုလုံးမနေနဲ့နာရာထွက်လာတယ်ဘာဖြစ်လို့ထွက်တာလဲနာရာရှိလို့တယ်လို့ပဲမှတ်လိုက်။နာရာရှိလို့နာရာထွက်ဤဘူရာရှိလို့ဘူရာတည်းလေရှိလို့လေထွက်ဤကန္နာတကူလုံးကိုအာယုံပြုပြီးတော့ကြည်လိုက်ပါ ရှိတဲ့ပြည့်စည်တွေထွက်နေတယ်ဒါဆိုရင်ယောဂီတို့ရဲ့ခန္ဓာကိုယ်ကြီးကိုဘာနဲ့တိဆောက်ထားပါသလိမ့်တော့မေးရင်အယိုးတွေအသားတွေနဲ့တော့မဖြစ်နဲ့တော့အယိုးတွေအသားတွေရှိရင်ယောဂီအသားတွေထွက်မှာပေါ့ယခုအယိုးအသားမထွက်ဘဲနဲ့ယောဂီတို့သေချာလေးစိတ်ကြည့်လိုက်တာဘာထွက်သလဲနာရာတုံနာကျင်နာဖြစ်တယ် ရှိရာတွေထွက်တဲ့သဘောရှိတာတွေထွက်တဲ့သဘောရှိတာထွက်ဤမရှိတာမထွက်ရှိတာထွက်တယ်မရှိတာမထွက်ယောဂီတို့သေချာလေအာယုံပြုလိုက်မိမိရဲ့ခန္ဓာကိုယ်ကြီးကိုအာယုံပြုလိုက်အိုးဒီခန္ဓာကိုယ်ကြီးဒီမှာအထင်မှန်လို့ပဲအာယုံပြုလိုက်တော့ ဩရိခန္ဓာကိုထင်းမှဒါတွေနဲ့လောက်ထားလို့ဒါတွေထွက်နေပါယောလားဒီပစ္စည်းတွေပါဝင်လို့ဒီပစ္စည်းတွေပေါ်ပြလှောက်ရှားနေကြပါယောလားတော့အချင်းချင်းသုံးတာပါညံတဲ့မှာဆွေးသွားအောင်သုံးတာကြည့်ပါကောင်းကနေရှိရသည်ဘာတွေဖြစ်နေတယ်လဲအကေခသတိပြုဖြစ်တိုင်းဖြစ်တိုင်းဒါတွေရှိလို့ဒါတွေ ဘွားဆိုတာတိဝိယံသတိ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 အဲ့ဒါဘွားနေတာပဲဘာဝိတာဘဟုလီကတာအကျင့်ပေါင်းမြောက်များစွာဘွားပါတဲ့ဘဟုလီကတာအကျင့်ပေါင်းမြောက်များစွာဘွားပါဘယ်နှကျင့်လို့မပြောဘက်ဖို့မရမရှင်ဘွားနေရမှာပဲအရိယာကြီးယဟန္တာကြီးမပြင်းမရှင်းတော့ဘွားနေရမှာပဲ ဒါကြောင့်ယောဂီတို့တိပိယံသတိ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 အဲ့ဒါကတော့တိဓမ္မသဘောကယန္တာမဖြစ်သေးသရွေ့ကာလပါလုံးဘေဟာမမမှန်သေးဘူးတိဓမ္မမာနေတာပဲတိဓမ္မလိုနေသေးလိုနေအောင်မှာပဲဒါကြောင့်တိပိတ္တပိဆိုပြီးတော့ရပြီလို့မလုံးနဲ့တရားနဲ့အာယုံပြုကြည့်အာယုံပြုကြည့်အာယုံပြုကြည့်ဩဂျေဇံ ခန္ဓာတိမှာဒါတွေဖြစ်နေတယ်ဒါတွေဖြစ်နေကြတယ်ဒီလိုလှုပ်ရှားနေကြတယ်ဒီပြည့်စည်တဲ့ဒီဆောင်တန်းတော့ဒီလိုဖြစ်ပေါ်နေကြပါယောလားလို့အချင်းချင်းကြည့်ကြည့်စိတ်ကလေးကအချင်းချင်းထားပြီးတော့ကြည့်ပါမယ်နာကျင်ခဲ့တဲ့ဒုက္ခဝရဏရှိတဲ့ပုဂ္ဂိုလ်တွေကဝင်လေထွက်လေကသုံးလေငါးရှင်းတော့မှန်မှန်ကလေးရှုသွင်းရှုထောက်လုပ်ပြီးတော့ နာရာကိုလည်းထောမကြည့်နဲ့နာတဲ့နေရာကဟောလို့ဖြစ်လာပြီဒီလောကိတ်လာဥစ္စာတော်ပေါ်စောနာရာကိုတိုက်အာယုံမပြုနဲ့ခန္ဓာတစ်ခုလုံးလှစ်ပတ်ပြီးတော့သာအာယုံပြုနာရာတစ်ခုနဲ့အာယုံပြုနေရင်ပေါ်နာလာလိမ့်မယ်ကိုကဒီခန္ဓာရင်တော့ကြည့်ဒီမခန္ဓာရင်လှစ်ပတ်ပြီးတော့အာယုံပြုအတ္တနဲ့ဆုံးသူ့ကိုမေ့ထားနိုင်ရင်ပေါ်ကောင်းတယ်အတ္တနဲ့ဆုံးသူ့ကိုမေ့ထားနိုင်ရင်တော့ဒါပေါ်က
yin do phin mye long khwin ji lai khanda go do ma long mi sin ne mye long khwin ji lo le bolo ma ma ya bu bhaya jan ne taya le shin wa lo ma ya yin do a ti ne ta di ne nyan ka le ne nin ni le yin
Mendat dalo da shong pe le ya no. Tama pye ne shin ma taw ka le khaw pi lo o naw de jing do me ngan ne dwe me. Da myo ma phit si ya bu. Ayan dein tan wariya ya naw ya kha song si me so de. Pyo an lo ma jin na mhong bong san myo bo. Naw de jing da myo long wa ma phit si ya bu so pi lo me de jing do pyin khwen pe lai. Ko a min cha lai. แม่งกองมาตะจิงတော့เปลี่ยนขึ้นไปดิเอ้นอกละจิงนอกตะคอกตะยาถ่ายเห็นတော့แม่ดีตามมะจาสิเนตะคาเรเปียวถาตะคาเรเปียวถาไปดาภิยะคูโยคีโรกันนาโกเดมาบาเรဖြစ်နေตะเลจิจิပြီးတော့อ๋อดิเวสีดิเนดิสောက်ถาโลดิเวสีดิถั่วနေดิ ဒီပြည့်စည်တွေနဲ့ဒီသောက်ထားလို့ဒီပြည့်စည်တွေထွက်နေပါယောလာလို့အကျဉ်းချင်းကြည့်လိုက်ပါအကျဉ်းချင်းကြည့်လိုက်ပါအကျဉ်းချင်းသတိထားလိုက်ဒီကလေးထားပြီးတော့အာယုံကြည့်နေပါ မိမိရဲ့ခန္ဓာကိုယ်ကြီးကိုအာယုံပြုနေပါဒီကလေးကိုအေးချမ်းချမ်းထပ်ပြီးတော့မိမိရဲ့ခန္ဓာထဲမှာဘာရင်ရှိနေတယ်လေ ခန္ဓာကိုယ်ကြီးကိုဘာနဲ့တိဆောက်ထားပါသလဲလို့ဉာဏ်ကလေးနဲ့ကြည့်ပါဉာဏ်နဲ့ကြည့်ပါဆိုတော့ထင်တယ်ကြည့်မနေနဲ့ဩဉာဏ်တော့မလိုပါဘူးဒီတိုင်းကြည့်နေတွေ့နေတာပဲဉာဏ်ဆင်းတော့မရောက်သေးပါဘူးဒီခုယောဂီတို့ရဲ့ခန္ဓာကိုယ်ကြီးကိုသုံးသပ်ကြည့်ယူလိုက်တဲ့အခါ ခန္ဓာကိုယ်ကြီးမှာနေရတွေ့ရခြင်းတွေတွေ့ရပူရာအေရာတွေတွေ့နေနာကျင်ကြိုက်ခဲတာတွေတွေ့ရဘာဖြစ်လို့ဓာတွေတွေ့နေတာရောဓာတွေနဲ့လုံထမ်းလို့ဓာတွေတွေ့နေပါတွေ့နေပါ၏ အရိသဘောတရားကိုစလို့ပြောရင်နာရထုံလာကျင်နာမာရာပြုရာလေးရာဘောဓာကိုကျင်နာချုပ်တာကိုပထဝီတွန်ကန္တာကိုဝါယောဆိုတဲ့လေယောစီပွေစီချွေးထွက်တာကိုအဘောဆိုတဲ့ရေဘူရာအေရာကိုတေဇောဆိုတဲ့မီဒီလိုခေါ်ပါတယ်တဲ့ ဒါဆိုရင်ယောဂီတို့ရဲ့ခန္ဓာကိုယ်ကိုဘာနဲ့လှုပ်ထမ်းတယ်လို့မေးရင်အတောကောက်ပြောပါဆိုရင်မြေရင်မီးလေးနဲ့လှုပ်ထားပါ၏ဖြစ်ပြီးတော့ထွက်ပေါ်သမျှတလုံးချင်းပြောပြလိုက်ပါအတောကောက်လည်းပြောပါဆိုရင်တော့မြေရင်မီးလေးဒီပစ္စည်းတွေနဲ့လှုပ်ထားတယ် ဒါဆိုရင်ဟုတ်ပြီယောဂီတော်အဲ့ဒီမှာတရက်ကြီးလိုက်ပါဩဒီအတိုင်းကြည့်ရင်ယောဂီတို့ကဘလို့ထင်နေသလဲဒါဒီအမျိုးသမီးဒါဒီအမျိုးသားလို့ထင်နေတယ်ပြီးတော့ဒါဒီငန်းတော့ထင်နေတယ်အဲ့ဒီမှာယခုအမျိုးသားအမျိုးသမီးကိုအရင်ရှင်းမယ်လူယောက်ျားမိန်းမလို့ထင်နေတယ်အဲ့ဒီအချင်းကိုအရင်ရှင်းမယ် ပြီးတော့မှငံမဟုတ်ဘူးဆိုတာရှင်းယောဂီတော်ဥပမာလေးတစ်ခုဘယံဇေယကြီးဟာကြောက်သည်ဗီလာမြေတွေကိုရင်နဲ့သမတ်ပြီးတော့ပေါင်ထားတယ်ကွန်ကရစ်ပေါင်ကြီးတစ်ပေါင်အစိုးရရှိသေးတဲ့ကြိတ်ချလောက် ရေးရေးဒီကြောက်သည်ဗီလာမြေဆိုတဲ့ဒီကွန်ကရစ်ပေါင်ကြီးပေါ့ ကွန်ကရိတ်လို့ခေါ်သလားမဆလာလို့ခေါ်သလားမခေါ်တတ်ဘူးအဲ့ဒီကွန်ကရိတ်ဘုံကြီးတဘော
ဒါဆိုရင်ဟုတ်ပြီယောဂီရောရေကန္တာကိုကြီးမှာပါရင်တွေ့နေတယ်ပါရင်နဲ့တိစောက်ထားတယ်ဘုံကရံကိုကြည့်ရင်လူလေးမှအင်းယောက်ျားမိန်းမလေးမှအင်းဘုံကရံကြည့်မှနေနော်ဒါပေမဲ့ယောဂီရောခန္ဓာကိုကြီးကိုလောက်ထားတဲ့ပြည့်စည်ကိုကြည့်ရင် ဘုရားဆိုပါစို့အပူမှာအမျိုးသားအမျိုးသမီးရှိလို့လားအေးလိုက်တာအေးဒါမှာအမျိုးသားအမျိုးသမီးရှိလို့လားဒါမှာအမျိုးသားအမျိုးသမီးရှိလို့လားရွှေထွက်လိုက်တာရွှေဆိုတဲ့ရေမှာသွေးဆိုတဲ့ရေမှာအမျိုးသားအမျိုးသမီးရှိလို့လားကျွမ်းကန်တဲ့လေမှာအမျိုးသားအမျိုးသမီးရှိလို့လားတရိုက်ဆန် လို့ရှိလို့လားလေဒီလေးပဲဒီနေ့တိုင်မဲ့လေးကလူနေဟဲ့ဒီမဲ့တိုင်မဲ့လေးကတရိုက်ဆန်လေးဟဲ့လို့မရှိပါဘူးတခါမှလည်းမကြောက်ဘူးယောဂီတို့နဲ့တွေ့တော့မှာဟာလူပါဖရာတဲ့လောက်တာလောက်တာဘုရားကလည်းအဲ့ဒါလူဖရာအဲ့ဒါအမျိုးသားဖရာတဲ့ဘုရားကအမျိုးသားတဲ့အေးအသင် ဘုရားကဘောင်းလို့ပြောပါမယ်အမျိုးသားအမျိုးသမီးဆိုရင်တော့မတ်ဘူးဒေါ်ဘူးပေါ့အတိတ်ကြီးရတော့ဥပူအဲဥပူတို့သာပြောယောဂီဘလို့တွေ့တော့ဥပူတွေတွေ့ပါတယ်ဗျာဒီလိုသာပြေတော့ဥယေတွေတွေ့ပါတယ်ဗျာမတ်ယေတွေတွေ့ပါတယ်ဗျာလို့သာပြေယေမှာအမျိုးသားအမျိုးသမီးမရှိတော့ဘာလို့ယေကိုအမျိုးသားအမျိုးသမီးထင်နေတော့ ယောဂီတို့သောက်နေတဲ့ရေကတရိုက်ဆန်တဲ့လူလားအမျိုးသားလားမျိုးသမီးလားဒီလိုသာလူတယောက်ကလာမင်းဘာတွေလာမင်းနေတာတော့မင်းအယူလားလို့ပြန်ပြောမှသိကြတယ်ဒါပေမဲ့အဲ့ဒီအယူကြီးကဘောဖြစ်နေတာဗျအဲ့ဒါကြောင့်ပုရုဇဉ်တော်ဥမ္မတကောပုရုဇဉ်ဆိုတာအယူတွေဘာဖြစ်လို့အယူကြတော့ရေကိုလူလို့ပြောနေလို့ ဒါဆိုရင်ယောဂီရောရေခန္ဓာကိုဒီကိုတိစောက်ထားတယ်ယောဂီရောရေခန္ဓာကိုကြီးကိုတိစောက်ထားတယ်ဒီပြည့်စည်ကိုသာကြည့်မယ်ဆိုရင်မြေယေမိလေဆိုတဲ့ဒီပြည့်စည်ကိုသာကြည့်မယ်ဆိုရင်အမျိုးသားနောအမျိုးသမီးမရှိလူမရှိတရိစ္ဆာန်နောပဲ ဒါဆိုယောဂီတို့ဘုရားရှင်ကပြောတာရှင်းပြီလားလူမရှိတရိစ္ဆာန်မင်းပြီးတော့နာတာလည်းပြောလိုက်ပြောလိုက်နာတာလည်းပေါ်လာလည်းယံပြင်းလိုက်မလို့တော့မနေနဲ့အာဒီတိုင်းပဲအေးစစ်စစ်ဘုကုပြောတာလည်းတွေးကြည့်လိုက်အဲ့ဒါပြီးနေပြီတရားကပြီးနေပြီခန္ဓာရဲ့ထိုင်ခေါ်မလို့ဒီကနေ့ဒီတရားနာပြီးရင်အဲ့ဒါပြီးပြီမနေ့ပြန်မလာနဲ့ ဒီတရားသေချာသဘောပေါက်ရင်အဘေကလောက်ကတော့လောက်ပြီဗျလောကမှာလူမရှိယောက်ျားမိန်းမမရှိဒါလည်းဒီတော့ဒါတော့ငါမရှိမပါသေးဘူးဒါဆိုရင်ယောဂီရောရဲ့ခန္ဓာကိုယ်ကြီးကိုတိစောက်ထားတဲ့ပစ္စည်းတွေထွက်နေတယ်အဲ့ဒီပစ္စည်းတွေမှလူယောက်ျားမိန်းမမတွေ့ဒါကြောင့်ယောဂီရောရဲ့ခန္ဓာကိုယ်ကြီးကိုဘုရားရှင်ကဘာပြောတယ်လဲ လောကမှာလူယောက်ျားမိန်းမမရှိဘူးတဲ့ယောက်နာမဲ့ရှိတယ်တဲ့ယောက်ဆိုတာခုနကပြောနေတဲ့အလုံးကုန်းလို့ယောက်ပဲရှိသေးတယ်အဲ့ဒီမှာပါသွားပြီယောက်ပဲရှိတယ်နာမဲ့ရှိတယ်အဲ့ဒီယောက်ပဲဆိုတဲ့ဒီမှာခုနကပြောတဲ့လေတော့ရေတော့ဥရာအေရာတော့နာကျင်တာတော့အားလုံးပါသွားတယ်ဗျယောက်ကအားလုံး28ပါ ဒါပေမဲ့ယောဂီတို့ပိုင်တာကဒုတိယကော28ခန္ဓာပါးစီပိုင်နေ28ပါးလုံးတော့မပိုင်ဘူးအမျိုးသားကော28ခန္ဓာပါးအမျိုးသမီးကော28ခန္ဓာပါးပိုင်နေယခုခေါင်းတို့ပြောလိုက်တာယောက်၄ပါးပြီးသွားတယ်ဒါလိုပြောရင်တော့ယောက်၄ပါးပြီးသွားတယ်ယေယေမိတယ် ပထဝီအာဘောတေဇောဝါယောဆိုတဲ့မဟာဘုတ်၄ပါးဓာတ်၄ပါးသဘောဘုရားရှင်ကအာနန္ဒာနဲ့သာရိပုတ္တရာဘယ်တော့မှမမှာမဟုတ်ဘူးဝိသကာနဲ့ဗိမိဒါရဘယ်တော့မှမမှာမဟုတ်ဘူး
ဝိဒါခမြေဝိဒါခပဲအဲဒေါဝိဒါခဒီလိုပဲခေါ်တာတော့အဲကျောင်းတကာကြီးအဘသူဒီလိုပဲခေါ်တာအဲဘယင်ကြီးဘသူဒီလိုပဲခေါ်တာတော့အဲ့တော့လူမမှားဘူးလို့ဘာဖြစ်လို့ပုံကတင်ကိုကြည့်ပြီးတော့ဘုရားကပြောတာဒါပေမဲ့ဘုရားကညာထိပ်မှာတော့ဒီဘက်ကတကိပရမတ္ထတရားကိုလည်းမြင်ပြီးသားအဲ့ဒါကြောင့်ယုံကြည်တော့ကြားဘူးသလားမသိဘူးပြညာဗရမတွဲတွဲပြီးတော့မြင်မှမြတ်တယ်တဲ့သင်္ကုဆိုတော့ဘုရားကြီးပြောထားတဲ့တရားရှိတယ်ဘာကိုဆိုလိုတာတော့ယုံကြည်တော့သဘောပေါက်ယုံကြည်တော့သဘောပေါက်ပြီအနည်းချင်းကလေးသဘောပေါက်အကုန်လုံးတော့မဟုတ်သေးဘူးပေါ့ဒါဆိုရင်ပုံကရံကိုကြည့်ရင်တော့လူယောက်ျားမိမဘယ်တော့မှမမှားဘူးယုတ်ရောယဟန္တာမထေကြီးတွေလည်းပူပူမှပဲအဲတက္ကမလေးတက္ကမကြီးဟဲ့တက္ကကြီးတက္ကလေးဒီလိုပဲခေါ်တာဘယ်တော့မှမမှားဘူးဒီယဟန္တာကြီးဒါပေမဲ့တို့ရဲ့ဉာဏ်ထိပ်မှလည်းအကောင်ပြီးနေသလိုခန္ဓာကိုပုံကရံဆွေးပြီးတော့ယုတ်ရောကိုပြောလိုက်တာယုတ်နာမကွေးတော့မောင်ကသူဥပ္ပသူခေါ်တာတော့မဟုတ်ဘူးနှမျိုးမြင်နေတယ်ယောဂီတော့ဖေနဂုံသွားတော့ရှင်သေးတွေ့တယ်ရှင်သေးလို့ပြောတယ်တရားမှမပြေးကြဘူးရှင်သေးတွေ့တယ်တရားမှမပြေးဘူးနော်ဘာဖြစ်လို့နှစ်မျိုးမြင်နေလို့အတုလို့သီလို့တစ်မျိုးတစ်ဖက်မှလည်းရှင်သေးဘုံကရံဘုံမြင်လို့အဲအရိယာတွေလည်းလောကီယောဂီတို့ကအဲ့ဒီလိုမြင်တာဗျအဲ့ဒီလိုမြင်တာနှစ်မျိုးမြင်နေတာနှစ်မျိုးနှစ်မျိုးသာဆိုရင်ယောဂီတော်ရဲ့ပုံကရံကိုသာကြည့်မယ်ဆိုရင်လောကမှာလူယောက်ျားမိမဆိုတာရှိတယ်မြို့သားမြို့သမီးဆိုတာရှိတယ်အဖေမေဆိုတာရှိတယ်အရှင်ချင်းကြည်စုတရားတွေဆိုတာရှိတယ်ဒါပေမဲ့ခန္ဓာကိုယ်ကြီးကိုဖွေစည်းတည်ဆောက်ထားတဲ့သဘာဝတရားတို့ကိုသာကြည့်မယ်ဆိုရင်လူဆိုတာမရှိယောက်ျားမိမဆိုတာမရှိပုဂ္ဂိုလ်တရားဝါဆိုတာမရှိဘာတွေရှိသလဲဘာတွေရှိသလဲမြည်ရည်ပြီးလဲဆိုတဲ့သဘာဝတရားတော်သာရှိပါ၏ရှိတဲ့ပစ္စည်းတွေယုတ်ပြီးတော့တွေ့နေပြီရှိတဲ့ပစ္စည်းတွေယုတ်ပြီးတော့တွေ့နေပြီယုတ်ပြီးတော့တွေ့နေပြီသာဆိုရင်ယောဂီတော်ခန္ဓာကိုယ်နဲ့ပတ်သက်လို့လူယောက်ျားမိမမရှိဘူးဆိုတာရှင်းပြီလားရှင်းပြီလားသေချာလေးကြည့်နေပါဦးခင်ဗျာရှင်ဘုရားခုနကဘာပြောလိုက်တယ်ရှင်းပြီလားလို့မေးတာအဲ့ဒီမတိုင်ခင်ကအများကြီးပဲဒါပြန်အကြီးချုပ်လေးပြန်ပြောရင်ယခုယောဂီတို့ခန္ဓာကိုယ်ဒီထိုင်နေတော့ဘာတွေ့တော့အသက်ရှူတဲ့လေတွန်းကန်တဲ့လေဖောင်းပိန်ဖြစ်တယ်ရွှေထွက်တယ်သို့မဟုတ်ဘူးမေအေးမေသို့မဟုတ်နာကျင်ကြိုက်ခင်းမေတတိတဲ့အပေါ်လေးအများကြီးတွေ့နိုင်တယ်ဒါကအကျဉ်းဖြစ်အဲ့ဒီပစ္စည်းတွေဘာလို့အဲ့ဒီလိုခန္ဓာကိုယ်ကထွက်နေတော့အဲ့ဒီဟာနဲ့တိဆောက်ထားလို့အဲ့ဒီပစ္စည်းတွေထွက်တာဒါပြင်ဟုတ်ပြီဘုံကရဏဟောခဏမေ့ထားလိုက်အဲ့ဒီပစ္စည်းတို့မှလူယောက်ျားမိမရှိသလားဘုရားမဟိဒီလိုအဘူကတော့ပြင်ဒရိစံဒီလိုအဘူကတော့ပြင်ယောက်ျားမိမတော့ရှိမလားမရှိပါဘူးခင်ဗျာအဲ့အဲ့ဒါပြောနေတာအဲ့ဒါလေးပြောနေတာဒါဆိုရင်ဘုံကရဏကိုကြည့်ရင်တော့ပြင်လူတွေရှိတယ်ယောက်ျားမိမလည်းရှိတယ်ဘုရားရှင်ကလည်းဘယ်တော့မှမမကုန်ဘူးအဲ့ဒါလည်းတရိသာညာတံပတိကြီးတွေဘယ်တော့မှမမကုန်ဘူးတန်းနေတာပဲတက္ကမကြီးတွေတန်းနေတာတခါလေအဲတက္ကကြီးတန်းနေတာပဲပြောလိုက်တာမမှားပါဘူးဘယ်တော့မှဘုံတော်လည်းဘယ်တော့မှမမှားဘူးတန်းနေတာပဲနာမည်သာမသိရလူမြင်တော့အစအဆုံးအကုန်ပြန်သဘောမြင်နေပေါ့ဒူနဲ့ဘလို့ဒီကဘလို့တရားလုံးတွေဘာညာကိုတိတလအကုန်စဆုံးပြီလေသို့တော့နာမည်ကတော့ဘယ်သူမှကောင်းကောင်းမရဘူးမှန်လေးမှန်ထားဘူးဒါပေမဲ့လူမြင်ရင်တော့အကုန်ပြီလေ
ဘုံမှတ်မိတယ်ဟောအစဆုံးဒါဖြင့်ဟုတ်ပြီယခုယောဂီတို့ရဲ့ခန္ဓာကိုယ်ဒီမှာတွေ့ပေါ်လာတဲ့ပြည့်စည်ကိုကြည့်ဘုံတရံကိုခဏမေ့ထားပြီးတော့အိုးဒါကြောင့်ဘုရားရှင်ကလောကမှာလူယောက်ျားမိမမရှိဘူးဆိုတော့ကိုပြောတော့ကိုမိတ်တကိုမှန်လိုက်တာမှန်လိုက်တာအဲ့ဒါအိဟိပတိကိုယခုကြည့်ယခုတွေ့တယ်နော်တပည့်ယခုတွေ့ဣဇ္ဇဒံဝရိဒါဘောဝิญญူဟိရဲ့တရားကုံတော်မှာတရားကုံတော်မှာအာပညာရှိတော်ကဣဇ္ဇဒံဝရိဒါဘောဝิญญူဟိဝิญญူဟိပညာရှိတော်ဒီဣဇ္ဇဒံမြတ်မောဝရိဒါဘောတိယာဤမြတ်မောဆိုတာယခုရှင်ရှင်တော်ပင်မဟောနိုင်ဝန်လိုလိုဝန်ပြေလိုလိုမဟုတ်ဘူးယခုလောင်ယခုတွေ့ယခုခံစားပေမမဟုတ်ဘူးပေမမဟုတ်ဘူးယခုယခုရှင်းရှင်းပဲပေမဆိုတကယ်လို့အလင်ခံရရင်ဘယ်လိုလုပ်မလို့သွားပြီးတဘဝပေမဆိုတော့ပိုလေးမမြင်ရတော့ယောဂီတို့လူဒီရောက်ကပိုက်ဆံလာတောင်းမှာငါ့ကိုယခုသိန်း50ပေးလိုက်မင်းတည်ပြီးရင်မင်းမိသားစုကတော့သိန်းငါးတောင်းပေးလိုက်မယ်ပြန်ပေးမှာပြန်ပေးမှာငါးတောင်းမင်းပြင်ရင်ပေးလိုက်မှာပေးနေတဲ့အခါယခုလောရဇန်သိန်း50ပေးဆိုရင်ရုပ်ရောင်ရောက်မလားအဲ့ဒီလိုပဲတချို့ဘာသာတွေဆိုရင်ဟိုနန်းပြည်ဒီဘာတွေပြောတော့အဲ့ဒါပြောတာလိုချင်တာအရှောင်းလိုချင်တာဒါမဲ့ပေးမှတွေ့မှာယုံရင်ရင်တော့ယုံယုံရင်ရင်တော့ယုံယခုဘုရားရှင်ရဲ့ဓမ္မကအဲ့ဒီလိုမဟုတ်ဘူးလေဣဇ္ဇဒံဝရိဒါဘောဝิญญူဟိပညာရှိကတော့ရှင်းချင်းသိပညာရှိဆိုတာဩပညာရှိအမှန်ကြီးပုံစံမျိုးရှိနေတော့မမြင်တယ်ဟုတ်ယခုယောဂီတို့တရားထိုင်တာပညာရှိတွေသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပနဲ့ကြိုးစားအားထုတ်နေတဲ့ပညာရှိတွေပဲမြင်တဲ့ပုဂ္ဂိုလ်ပြောဒီနောက်ကတော့မြင်တာဟုတ်ဘုရားအဲ့ဒါဘောဂတာမဟုတ်ဘူးထင်နေတာတကယ်တော့ဘောဂဆရာကြီးဘောဂတာကိုပတ်ဝန်းကျင်မှာတရားလုံးတဲ့လူတွေအများအားတွေ့နေရတော့ဘောဂအားငင်နေတာတကယ်တော့ဟောလူတွေနဲ့ကြည့်လိုက်ဘောဂဆရာကြီးဖြစ်နေတာဘောဂဆရာကြီးဖြစ်နေတာဒါဆိုရင်ဟုတ်ပြီယောဂီတို့လူမရှိယောက်ျားမိန်းမမရှိတရိစ္ဆာန်မရှိဘူးဆိုတာသဘောပေါက်ပြီငါမရှိပေါ်သွားမယ်ဒီယောဂီတော့မဟောင်းယောဂီတော့မဟုတ်ဘူးလေအဲ့ဒါဘုရားပြောတာနော်ဘုံဘုံပြောတာမဟုတ်ဘူးတကယ်ကအဲ့ဒါမင်းတော့မဟုတ်ဘူးလေမင်းတော့မဟုတ်ဘူးဆိုပြီးတော့ပြီးသွားရုံလားဘုရားမပြီးဘူးပြောသေးတယ်ပြောသေးတယ်မင်းတော့ခန္ဓာကိုယ်သာဖြစ်နေဆိုရင်ဟုတ်တယ်ဆိုရင်နာနေရာကိုမနာအောင်မထုံအောင်မကြည့်အောင်လုပ်ထားတိုက်ပေါ်အဖြေကရှင်းရှင်းလေးအာဒါကတမန်ကြီးနဲ့မလို့ကြည့်မလို့မြင်လာမယ်အဲရှုပ်ကြည့်ခါလို့မပြောအဲ့ဒါညာလေးနဲ့ထိုးထွင်းကြည့်လိုက်ရင်ဘလို့အဲ့လိုရှုပ်ကြည့်ခါလို့မကြည့်လို့လို့ဂံဗီယဇံတလို့လို့မပြောဘူးခင်ဗျာလားတမန်ကြီးကောင်းလိုက်အဲ့ဒါရလာရင်ညာကောင်းလိုက်ရလာရင်ဘလို့ယုံရမှာတော့ဂံဗီယဇံလွန်နေအဲ့ဒီစကားတွေဘုရားမပြောဘုရားကရှင်းရှင်းလင်းငင်းပဲပြောတာတော့ဂံဗီယဇံဇံတွေမလောက်ဘူးပြောပြီးဘေနာရောအနန္တလက္ခဏသောအစမှပြောပါ၏ယူပံဘဂဝေအနန္တစရိမဇပြောတာပဲတကယ်လို့မင်းတို့ခန္ဓာကိုယ်သာမှန်တယ်ဆိုရင်သာလို့ရောယုတ်ပြီးတော့အတိအကျဇာဝထဲမှာပဲမြန်မာပြန်ကြည့်မှကြည့်လိုက်ဘောဘကတော့သဘောတရားပဲပြောတာဆိုတော့ဝဲကြတော့လွှဲနေမှာပေါ့ယခုခန္ဓာကိုယ်သာမင်းတို့ဆိုရင်နဲ့မထုံအောင်မနာအောင်မကျင်အောင်လုပ်ထားလို့ရမှာပေါ့တဲ့ယခုမင်းတို့မဟုတ်တဲ့အတွက်ကြောင့်မရဘူးပြီးပြီပြီးရှင်းနေပြီအဲ့ဒါညံလေးနဲ့ဟောတမန်တိတိဂံဗီယဆန်ဆန်မလောက်ဘူးဂံဗီယဇောက်တွေတွေ့နေလေခေါင်းတော်ငယ်ငယ်တုန်းကလူကြီးတွေကပြောတယ်ဇာဖပါတဲ့
Saba basura zajire dosyan, jambo jire zau zajire dauma mesi bubiyan. Rangire nega dren zazo bebeşi. Era gambiyare pada miyaro nausu yin boro lulu nere nausu yodere ponyi pietuano. Mau yin boro pietu. Gamyodi na long bumi yele era bafi de nyampi de lodali. Nau gara dine era de abong ma. Koyin le bawaka. သောတိမှာပြည်နေတာခါရတယ်သိငွင်စားလို့အဲဒီသောတိမှာလည်းငါပြောမယ်နာမည်ကပြီးတော့အတိတိရင်လည်းအဲ့ဒါဓာတ်ပုံရိုက်ပြီးတော့အထူးဆန်းကြီးရေးထားတာဘောရတဲ့ကိစ္စသူကြီးတွေကပြောတယ်ဇာဖဘာဆိုလဲဇာဖတာဇာကြီးတဲ့ကြီးမှာလူမသုံးတဲ့ခံပြရစာအောင်ရောင်းမစွန်တဲ့ခံပြရစာအောင်ရှင်းရှင်းထွက်တဲ့စာအုပ်မဟုတ်ဘူးနော် 2019년 1월 16일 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 2019년
Kong ye de mi shu ba ne lo yo tha la yo tha la ma ya wu Kong ye de mi shu ba ne lo yo lo ma ya wu Baji ye phong bhi ma phit ba ne lo yo lo ma ya wu Khana go ji ye ma na ba ne ma thong ba ne ma jin ba ne lo yo lo ma ya wu ba phit lo โยคีเราไม่รู้บ่เพียงแค่ชื่อนี้แต่ถ้าอีปีพอจะมีลมหายใจสองมันนี่เนี่ยยาแต่ที่เบี้ยวโว้ยโซบีเราเต็มเลยยี่กวยหันยี่บางยี่เนี่ยบ่ว่าเลยเดชะเพียงแต่ใจก็ชื่อมาท่าแต่ใจก็ชื่อมาท่าเนี่ยแต่ใจก็ชื่อมาท่าหันยี่บางยี่เนี่ยอะไรเดียวมาแทงเงี้ยมึงก็ไปเรื่อยๆอย่าเดี๋ยวอาบเสียนะอาบเสียน ซาชาโรบโลโลไซกาลันโลมะเลไอชินาโบอาซาชิเยคานากะไอชินเดตะเกไบซาโลซาราโมกูพี่โรอะราซาไลทากะนาไอชินอันยิบันยีเนอะทายเมลุงไมไทซอมะเนเนบอมโรวะโรโยโยลีเมเยลุงไมพี่โรเดเปโรเดจิเมียเปียวมะเล ข้าเวียนเบี้ยวมาโยกีรถได้ที่เราเบี้ยวมาหมดผู้แต่ยังพยายามเชื่อมโยรักกันไม่ยากมาสั่งผู้หนูจังเลยมาสั่งกันผู้ยันเลยพอเราพิจารณาพอเราพิจารณาเลยมีแต่ความหมายเรื่องมาบาผู้พยายามเชื่อเล็ดด้วยเมื่อเรียบยากอยากคู่นานเนี่ยรักก็มานานเอามาถึงเอามาจีเอาลบลบยาตะลันไม่รู้สูญยาอย่าเมร์ ยาคุเมนโดมาเอาได้อดไว้จังมายาบาบุเดพี่ก็เชื่อเราไปถ้าส่วนยิ่งถ้ายิ่งงาหาบาโลสวยอยู่ท่าด่าเลสตาโดขณะมาซีตโลพี่เนตโบขณะมาซีตโลงาขณะเราสวยท่าอัตเชนเนี่ยพายุดีมาไม่ใช่บุญนี่ดูดวงงามยามละมันดีอุศวีโรโลกีระ อัตเทมเวชีอัตเทมเวชีงามหาบุรีผู้อัตเทมเวชีจ้าตามที่โยกีโรโอเยคันนาโกโกตัวยินลายเราชายินเนมาโอดารินเนดีสาวดารินเด็กีโรโลกาลุงยาวจามีมาไม่ใช่ดารินโกงาทิชงโลไม่ยากเลยด้วยจังงาข้าเป็นโลกโลกไม่ยากเลยด้วยจัง งานเล่มหกป่าโยลาโลเอริโลจุยเจียมปิจายามาพิบาริพระองค์จะน่าชิงกันแต่นายทีนี้เราจะน่าชิงมาเสร็จแล้วปีโรเดี๋ยวจะมาบอกจริงตรงยามาพิบาริเดี๋ยวเราคิดจะขณะน้าบ้าไหม Kau tu, siapa ni? Siapa mungkin mana bahannya? Kalau yang terlalu panjang.